သတင်းပိတ်သက်များအလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ Generation Z သတင်း Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့နိုဝင်ဘာလ5ရက်နေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လုပ်ထားဖို့နဲ့သတင်းတင်ဆက်မှုကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်သတင်းများကတော့နန်ခမ်းနဲ့နမ်မတူမျိုးနယ်မှာရှိတဲ့စစ်တပ်စခန်းတစ်ခုနဲ့စစ်ကူလာတဲ့စစ်ကား၄စီးကို TNL ကတိုက်ခိုက်ခဲ့ရောစစ်ကား၄စီးနဲ့လက်နက်များတင်းဆဲရရှိကြောင်းသိရတယ်။ရန်ကုန်မှာမိကုံရန်ကုန်ရိခါကုံတက်တွင်းတပုံထားတော်မဲ့ခေါင်းစဉ်ဖြင့်စစ်အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုပြုလုပ်ကပန်းတောင်ခလာရ60နှစ်တက်ကရှမ်းမြောက်ကိုပိုးခံရမယ်။အရာရှိနဲ့စစ်တီတချို့ထွက်ပြေးနေကြောင်းသိရတယ်။ကြာရင်စိတ်ကြည်မျိုးပေါ်ရှိစစ်တပ်စခန်းများနဲ့ထောက်ပို့စစ်ကြောင်းကိုတိုက်ခိုက်မှုစစ်တပ်ဘက်မှ45ဦးသေဆုံးပြီးလက်နက်ခဲယမ်းများတင်းဆဲရရှိကြောင်းသိရတယ်။စစ်ကောင်စီရဲ့ဗျူဟာမှုလိုက်ပါလာတဲ့ရေရင်ကို KIA နဲ့ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်ခဲ့ရော9ဦးထပ်မံနဲ့တေဆုံးပြီးရေရင်မီးလောင်ထွက်ပြေးသွားကြောင်းသိရတယ်။မြန်မာပြည်သူတွေကိုတပ်ဖြတ်နေတဲ့မင်းအောင်လှိုင်နဲ့စစ်ကောင်စီကိုအကာအကွယ်ပေးနေတယ်။တပ်တမန်အမေရိကန်တန်ထိတ်လူသက်သမား2ဦးအကြောင်းနဲ့တူနေပြည်တော်မှာပွဲကထားကြောင်းတော်လှန်ရေးဘက်တော်သားရဲ့ပြောဆိုထားမှုနဲ့အချိန်တန်ပြီးမကြခင်တိုးတွေအိမ်ပြန်ကြမယ်ကဏ္ဍဆိုတဲ့ကျူလီပေါင်သတင်းစင်ရဲ့ပြောင်မြောက်လာတဲ့ရေးသားပေါ်ပြထားမှုကိုတင်ဆက်ပေးပါမယ်။ပထမအဆုံးတရင်နေပြင်ရှမ်းမြနယ်မြောက်ပိုင်းနန်ခမ်းမြို့နယ်မှာရှိတဲ့မန်ဝင်းတပ်စခန်းနမ်မတူမြို့နယ်ပန်းတပြေကြေးဝါမှာရှိတဲ့အချမ်းဖတ်စစ်ကောင်စီတပ်စခန်းတို့ကိုတအောင်တမတော် TNL ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးစစ်ကူလာတဲ့ကားလေးစီးကိုလည်းကြားဖြတ်တိုက်ခိုက်ခါစစ်ကားလေးစီးနဲ့လက်နက်များပါရရှိခဲ့တယ်လို့ TNL ကသတင်းထုတ်ပြန်ထားပါတယ်။နိုဝင်ဘာလ5ရက်နေ့မနက်6နာရီချိန်မှာနန်ခမ်းမြို့နယ်မိုင်းဝီကြေးဝါအုပ်စုမှာရှိတဲ့အချမ်းဖတ်စစ်ကောင်စီရဲ့မန်ဝင်းတပ်စခန်းကို TNL ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ကြောင်းအဲနောက်လာချုံနဲ့တိန်းနေကြ14မိုင်နဲ့15မိုင်ကြားရှိနန်းတွန်ကျေးရွာမှာစစ်ကားလေးစီးနဲ့စစ်ကူရောက်လာတဲ့အချမ်းဖတ်စစ်ကောင်စီတပ်ကိုယနေ့မနက်9နာရီချိန်မှာတောင်းတက်မတော် PSLF TNL ကကြားဖြတ်တိုက်ခိုက်ခဲ့ကြောင်းလက်နက်နဲ့လက်စေသုံးဆောင်ပစ္စည်းများနဲ့စစ်ကားလေးစီးတိန်းဆဲရမိခဲ့တယ်လို့သိရပါတယ်။အလားတူပဲနိုဝင်ဘာလ5ရက်နေ့မနက်6နာရီချိန်မှာနမ်မတူမြို့နယ်ပန်းတပြေကျေးရွာမှာရှိတဲ့အချမ်းဖတ်စစ်ကောင်စီရဲ့တပ်စခန်းကိုတောင်းတက်မတော် PSLF TNL မှဝင်ရောက်တိုက်ခိုက်သိမ်းပိုင်နိုင်ခဲ့ကြောင်းသိရပါတယ်။ဆက်လက်ပြီးရန်ကုန်မြို့ရှိတကိုးကြီးဖျားတချို့မှာတော်လန်လူငယ်များကယနေ့နိုဝင်ဘာလ5ရက်နေ့၌မိကုံရန်ကုန်ရိခါကုံတက်တွင်းတပုံထားတော်မဲ့ခေါင်းစဉ်နဲ့ဆေးရနာရှင်စန်းကျင်ရေးလှုပ်ရှားမှုပြုလုပ်ခဲ့တယ်လို့သိရပါတယ်။အဆိုပါလှုပ်ရှားမှုကိုကြီးမင်းတိုင်နက်ဝေါ် KMD80 နဲ့မြန်နီကုန်းဒီမိုကရက်တစ်ဖောင်း MDF တို့ပူးပေါင်းကလှုပ်ခဲ့ခြင်းဖြစ်ပြီးတော့ဘာသာတရားကိုင်းဆိုင်တဲ့နမကြီးပေတင်ဆရာရဲ့အထက်ဝိဇ္ဇာလိုင်းမှာပုဂ္ဂိုလ်တို့များညွန်ကြားချက်နဲ့လှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းလည်းသိရပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအောပဲခူးတိုင်းနောက်ချမ်းပန်းတောင်မြို့နယ်တောင်ပွေကျေးရွာခြေဆိုင်ခလာရ60နှစ်တည်ရဲမှာရှိတဲ့အရာရှိစင်ပါဝင်စစ်ကောင်စီတပ်ဖွဲ့ဝင်တို့ဟာနိုဝင်ဘာလ2ရက်နေ့ညနေပိုင်းကလေးကတပ်ကိုစွန့်ခွာထွက်ပြေးသွားတယ်လို့ဒေသသတင်းရှင်းမြစ်တွေကပြောပါတယ်။လက်ရှိတိုက်ပွဲပြင်းထန်နေတဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေကိုစစ်ကူအင်အားဖြည့်တင်းပို့ဆောင်ဖို့အဆိုပါခလာရ60နှစ်တပ်မှစုဖွဲ့ထားနေစဉ်တွင်ထွက်ပြေးသွားတာလို့လည်းဆိုပါတယ်။ရှမ်းမြောက်ဘက်ကိုပို့ဖို့အတွက်အဲ့ဒီတပ်မှလူစုထားတုံးပြေးတာလို့သိရတယ်။ပြေးတာကဗိုလ်မှူး3ယောက်တပ်သား2ယောက်လို့သိရတယ်။အဲ့ဒီထက်များမယ်ထင်တယ်။ရှမ်းမြောက်ကိုပို့မှာမို့လို့ထွက်ပြေးတာလို့ကြားပါတယ်လို့တပ်နဲ့နှိစက်တဲ့ပန်းတောင်ဒေသခံတဦးကမြေလက်အတံကိုပြောပါတယ်။စစ်ကောင်စီတပ်သားတွေထွက်ပြေးသွားလို့အဲ့ဒီညနေပိုင်းကစတင်ပြီးခလာရ60နှစ်တက်ရဲ့အနီးတစ်ဝိုက်မှာရှိတယ်။ကျေးရွာတွေကိုပိတ်ဆို့ရှာဖွေနေပြီးတချို့ရွာတွေမှာစစ်သား5ဦးစီကင်းချကာရှာဖွေနေတယ်လို့ဆိုပါတယ်။ဆက်ဆက်တဲ့ရွာတွေကိုပိတ်ဆို့ရှာနေတာမြေဝါကုန်းကိုလည်းဝင်ရှာတယ်အခုထီတော့မိတယ်မကြားရသေးဘူးလို့သိရပါတယ်ရှမ်းပြည်နယ်မြောက်ပိုင်းဒေသမှာညီနောင်မဟာမိတ်၃ဖွဲ့ရဲ့အော်တိုဘားလ28ရက်နေ့ကနေစတင်ခဲ့တယ်10027စစ်စင်ရေးတွင်စခန်းပေါင်းရာနဲ့ချီတိမ့်ပိုက်ရရှိခဲ့ကောစစ်ကောင်စီဘက်မှထိခိုက်သေဆုံးမှုများနေတယ်လို့တည်ရင်းလိုက်လက်နက်ချညှန့်ခံမှုတွေကြောင့်ရှမ်းမြောက်ဒေသကိုစစ်ကူအင်အားပို့ဆောင်ဖြည့်တင်းမှုတွေလှုံ့ဆော်နေတယ်လို့တက်တွင်းသတင်းရှင်းမြစ်တွေစီကသိရပါတယ်အဆိုပါခလာရ62တည်ရင်းမှုမှာဒုဗိုလ်မှူးကြီးထင်းလင်းကျော်ဆိုသူဖြစ်ပြီးတော့ခလာရ62ကဒေတာကုတ်ကဲမှုစစ်ဌာနချုပ်ပြည်ရဲ့လက်အောက်ခံတပ်ရင်းတစ်ခုဖြစ်တယ်လို့သိရပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအောကင်းပြည်နယ်ကြာရင်စိတ်ကြီးမြို့ပေါ်ရှိအချမ်းဖတ်စစ်တပ်ရဲ့စစ်တပ်စခန်းများနဲ့ထောက်ပို့စစ်ကြောင်းများကိုတိုက်ခိုက်ရာစစ်တပ်ဘက်မှ45ဦးသေဆုံးပြီးတော့လက်နက်ခဲယမ်းများတင်းဆဲရရှိခဲ့တယ်လို့တောင်ပိုင်းတိုင်းထူးစစ်စင်ရေးတပ်ဖွဲ့ SOF မှတာဝန်ရှိသူကရန်ကုန်ခေတ်တဲ့သတင်းဌာနကိုပြောဆိုပါတယ်။နိုဝင်ဘာလ2ရက်နေ့မှာကြာရင်စိတ်ကြီးမြို့ပေါ်ရှိရဲစခန်းထွေအုံယုံလာဝကယုံတစ်တော်ယုံနဲ့မိသက်ယုံတို့မှတက်ဆွဲထားတဲ့အချမ်းဖတ်စစ်ကောင်စီတပ်သားများကို KNL ပူးပေါင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ခဲ့ရောအချမ်းဖတ်စစ်သား12ဦးသေဆုံးပြီးအများပြားထိခိုက်ဒဏ်ရာရရှိကော MA1 တနက်တလက် MA2 ဆက်လက်တလက်ပူးရွဲဘုံလောင်ချတလက် GA15 ခု
5.56G 900ดาวออโตเนจีการะซงคอมพิวเตอร์เนี่ยมัดดันะจุ3,400ชิเกเดลุติยาบาริอโซบาไดไคมูโกเคเอ็นเอลีอทุสิสินเยเอสโอเอฟเยสิจองเนสิจองมูอูซองดอตะเปวไลออนแบตเตอรี่ยันสิจองปุงนะกะตะเปวคลาวินดรอนตะเปวรูปูปองกอไดไคเคเจนพิจองติยาบาริอะลาโดเวนวินบาละ2ยะนี่มะแนคุนนายกเวมอญะนี่4นายกันทีอะจามะสะเตยเยเนซะทายสะกันผิดดอกุยลงไตสิดเตสะกันโก KNLA အထူးစစ်စင်ရေးတပ်ဖွဲ့SOFရဲ့တပ်ဖွဲ့မှုဦးဆောင်တဲ့စစ်ကြောင်းဖက်ဒရယ်ဝင်းအစိုးကြီးကလာဝင်းဒရုန်းတပ်ဖွဲ့များမှစခန်းတွင်းဝင်ရောက်တိုက်ခိုက်ခဲ့ရအကြမ်းဖက်စစ်သား၄ဦးသေဆုံးပြီးတချို့မှာစခန်းကိုဆုံးခွာထွက်ပြေးသွားတယ်လို့သိရပါတယ်အလားတူပဲအော်တိုဘားလ၂၆ရက်နေ့၂၉ရက်နေ့များမှာ KNU တမဟာ၆နယ်မြေတွင်းရှိအကြမ်းဖက်စစ်တပ်ရဲ့ဖိုးချီမှုစခန်းကိုရိတ်ခါနဲ့လက်နက်ခဲယမ်းလာရောက်ပို့ဆောင်သောအင်အား၁၀၀ခန့်ရှိတဲ့ခမာယ၃၅၈ ခလာယ96တဲခလာယ96ခွန်စစ်ကြောင်းကိုကေနယ်လီပူပေါင်းတပ်ဖွဲ့မှဂျားဖြတ်တိုက်ခိုက်ခဲ့ရာနှစ်ရက်ဆက်တိုက်တိုက်ပွဲပြင်းထန်ခဲ့ပြီးတော့အကြမ်းဖက်စစ်သား30ဦးသေဆုံးပြီးအများပြားထိခိုက်ဒဏ်ရာရရှိကောပြန်လည်ဆုတ်ခွာသွားခဲ့တယ်လို့သိရပါတယ်အဆိုပါတိုက်ခိုက်မှုကို KNLA အထူးစစ်စင်ရေးတပ်ဖွဲ့ SOF ရဲ့စစ်ကြောင်းတည့်စစ်ကြောင်းမှုဦးဆောင်တဲ့တပ်ဖွဲ့များနဲ့တော်လိုင်းပူပေါင်းဖွဲ့များကတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်အမျိုးသားညီညွတ်ရေးဆိုရကာကွယ်ရေးဝန်ကြီးဌာန ပြည်သူ့ကာကွယ်ရေးတပ်မတော်ထူးစစ်စင်ရေးတပ်ဖွဲ့ SOF အထူးတပ်ဖွဲ့နေဖြင့်တောင်ပိုင်းစစ်ဒေသတွင်း၌ခြေလက်နှင့်မြို့ပြတွင်စစ်စင်ရေးတာဝန်တွေကိုဇက်တိုက်အရှိန်မြင့်ဆောင်ရွက်လျက်ရှိကြောင်းအဆိုပါတိုက်ပွဲများတွင်အကြမ်းဖက်စစ်ကောင်စီတပ်သားအများပြားကိုချေမုန်းနိုင်ခဲ့ပြီးလက်နက်ခဲယမ်းများသိမ်းဆည်းရရှိကာ ကတာမျိုးနယ်မှာကရင်အင်းနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကနှစ်ရက်ဆက်တိုက်တိုက်ခိုက်ခဲ့ရာရေရင်မီးလောင်ပျက်စီးပြီးငါးဦးထပ်မင်းနဲ့တေဆုံးခဲ့တယ်လို့ကတာမျိုးနယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တအူးကပြောပါတယ်။ဘီဝါမှုပြောင်းရွှေ့လုပ်ဖို့လာတဲ့တန်ခိုးနှစ်စီးကိုတိုက်တော့ပထမနေ့နိုဝင်ဘာ3ရက်ကတစည်းတည်ပြီးနောက်ကျောင်းပြန်သွားတယ်။နောက်တစ်ရက်ထပ်တက်လာ
မနဲ့တန်းရရခဲ့ပြီး၎င်းတို့ထဲမှာ၅ဦးတေဆုံးကြောင်းသတင်းရရှိတယ်လို့ဒေသကာကွယ်ရေးရဲဘော်များကပြောပါတယ်။စစ်ကောင်စီတပ်တေဆုံးထိခိုက်မှုကိုတော့တိကျတည်ပြနိုင်ခြင်းမရှိခဲ့ပါဘူး။အဆိုပါတိုက်ခိုက်ခံရတဲ့ရေရင်နှစ်စီးတဲကတစ်စီအောင်ကချင်ပြည်နယ်ရွှေကူမြို့တို့ရောက်ရှိသွားကြောင်းသတင်းရရှိပါတယ်။ဆက်လက်ပြီးမြန်မာပြည်သူတွေကိုတပ်ဖြတ်နေတဲ့မင်းအောင်လှိုင်နဲ့စစ်ကောင်စီကိုအကာအကွယ်ပေးနေတဲ့တတမန်မိခံတန်တိတ်လူသက်သမား2ဦးအကြောင်းကိုတင်ဆက်ပေးတော်မှာဖြစ်ပါတယ်။မြန်မာပြည်သူတွေပေါ်နေစင်တဲ့မြောက်ရက်ဆက်တက်ဖြတ်နေတယ်။စစ်ကောင်စီကိုပဲလူတို့ကအာယုံစိုက်နေတဲ့ချိန်မှာမြန်မာစစ်တပ်ကရရက်ဆက်ဆက်တက်ဖြတ်နိုင်အောင်လို့စွန်းစွန်းတမန်အကာအကွယ်ပေးအချိန်ဆွဲပေးနေတဲ့တတမန်မိခံလူသက်သမား2ယောက်ကိုတော့ပြည်သူတွေတရီမထားမိခဲ့ကြပါဘူး။ဥရောပတမကနဲ့ဥရောပနိုင်ငံတွေမှာသူတို့2ယောက်ရဲ့ကြိုးပမ်းဆောင်ရွက်ချက်တွေကြောင့်မြန်မာစစ်တပ်ဟာထင်းတလောက်အေးအေးယူမခံရပဲအခုချိန်ထိအေးအေးလူလူဆက်ပြီးလူတက်နေနိုင်တာဖြစ်ပါတယ်သူတို့နှစ်ယောက်ထဲကတယောက်ကတော့ပြီးခဲ့တဲ့ရက်ပိုင်းကမှစစ်တပ်ဘက်ကနေပြောင်ပြောင်တင်းတင်းရက်တီပေးလို့စစ်တပ်လိုလာတဲ့မီဒီယာတွေမှာချီးကျူးဂုဏ်ပြုခံရတဲ့စစ်ကောင်စီတမ်းမတ်ဆိုလင်းဟန်ပေါ့ဆိုလင်းဟန်ကစိုးနေပွဲတွေမှာစစ်ကောင်စီရဲ့သတင်းပေးတွေနဲ့အုပ်ချုပ်ရေးမှုတွေတက်ခံရမှုနဲ့ပတ်သက်ပြီးနိုင်ငံတကာအဖွဲ့အစည်းတွေကိုပြန်ပြီးတော့မေးခွန်းထုတ်ခဲ့တာပါဒီတော့ကြောင့်လဲအချမ်းမတ်စစ်ကောင်စီကဆိုလင်းဟန်ကိုအတော်သဘောကျနေပုံရပါတယ်ဒါပေမဲ့စစ်ကောင်စီကပေးရာယူကျွေးတာစားပြီးစစ်ကောင်စီရဲ့အစာခွက်မှာဒူးထောက်လျက်သားဖြစ်နေတဲ့ဆိုလင်းဟန်ကစစ်တပ်ကတပ်ဖြတ်လို့တည်ဆုံးခဲ့ရတဲ့မြန်မာပြည်သူ4000ကျော်အတွက်တရားမျှတမှုကိုတော့တခါမှအတန်မထွက်ခဲ့တာကိုထူးဆန်းစွာနဲ့ပဲတွေးလိုက်ရပါတယ်။နောက်တဦးကတော့2023ခုနှစ်အောက်တိုဘာလ10ရက်နေ့မှာမြန်မာတိုင်းနိုင်ငံလုံးကပြည်သူတွေဟာကချင်ပြည်နယ်မုံလိုင်ခန့်မှာအပြစ်မဲ့တည်ဆုံးသွားခဲ့ရတယ်။လူမမဲ့ကလေးငယ်တွေအရက်သားပြည်သူတွေအတွက်ဝမ်းနည်းဆိုးနဲ့နေရတဲ့ချိန်မှာစစ်ကောင်စီရဲ့မြန်မာတပ်မတ်မင်းသိန်းနဲ့တူမိမကတော့သူတို့ရဲ့ anniversary ကိုပျော်ပျော်ရွှင်ရွှင်ဆင်နွှဲနေကြပါတယ်။ဒီလိုလူဟာဒေါန်ဆန်းစုကြည်ရဲ့နိုင်ငံရခြားလက်ပတ်ခီးတွေမှာနောက်ွယ်မှာမကြာခဏတွေ့ရှိခဲ့ရသူဖြစ်ပါတယ်။သူက NLD အစိုးရလက်ထက်မှာပဲတာမတ်ဖြစ်ခဲ့တာပါ။ရုံးထဲမှာတော့သူ့ကိုကြောင်ချီးလို့ကြွယ်ရမှာခေါ်ကြပါတယ်။ပျော်ပျော်လေးနဲ့နမ်းလို့လေ။သူ့ရဲ့ရေချင်းကြောင်မဟုတ်ပဲတူမိမမျိုးပါထုံးကအထက်လူကြီးတွေကိုဖင်ရစားဖြူးလုပ်ပြီးဖားလွန်းလို့တာမတ်ဖြစ်သွားတာပါလို့အမည်မဖော်လိုတဲ့နိုင်ငံခြားရေးဝန်ကြီးဌာနရဲ့အငိမ့်စားတဦးကလည်းပြောပါတယ်မင်းသိန်းဟာဥရောပဘက်မှာတက်တက်ကြွကြွလှုပ်ပေးလွန်းလို့စစ်ကောင်စီရဲ့စာမျက်နှာတွေမှာလည်းမကြာခဏဖော်ပြခံနေရတာကိုတွေ့ရပါတယ်မ
မြမတန်တမန်တိုင်းဝိုင်းနဲ့နီးစပ်သူတဦးကတော့ဒီလူတွေကမချက်တတ်ကြတော့ဘူးပြပြည်သူတွေကလည်းသူတို့ရဲ့လောက်ရက်တွေကိုမေးမေးလျော့လျော့ဖြစ်နေကြတော့မျက်နှာပြောင်တိုက်ရဲလာကြတယ်။စစ်တပ်ကလာတဲ့မိုးကြွှေကိုအသွင်ပြောင်းတန်မတ်တွေတောင်သူတို့လောက်တက်တက်ကြွကြွဖြစ်မနေဘူးလို့မှတ်ချက်ပေးခဲ့ပါတယ်။တကယ်တော့ဒီလူတွေဟာသူတို့မိသားစုဘဝတာယာဖို့သူတို့ယာရူးတွေဆက်ပြီးတီမြဲဖို့အတွက်မြမပြည်သူတွေရဲ့အသက်တွေဘဝတွေကိုခြာနှင်းပြီးတော့စစ်ကောင်စီအတွက်လိန်လေလှည့်ပြားပေးတဲ့အလုပ်တွေကိုလုပ်ပေးနေကြတာပါ။သူတို့ဟာတကယ်တော့စစ်ကောင်စီအတွက်အရန်သုံးဝင်တဲ့အတန်တိတ်လူတက်သမားတွေပဲဖြစ်ကြပါတယ်။သူတို့လိုလူဒန်းစားတွေအများကြီးရှိနေသေးလို့ပြည်သူတွေအနေနဲ့ဆက်လက်ဖောထုတ်သွားဖို့လည်းအချိန်ကျနေပါပြီ။အဲဒီနောက်နေပြည်တော်မှာပွဲကထားကြောင်းတော်လန်ရေးဘတ်တော်သားမှလည်းအခုလိုအတီးပေးပြောဆိုထားပါတယ်။သတင်းကောင်းနေလာမယ်။အခုနာပတာတိုင်းမှုစောတန်းကပြုံးမှကြောက်လို့အသေးတန်လုံနေတယ်။အရင်တိုင်းမှုတော့ကခမရလက်တတဖြစ်စဉ်ကြောင်းမြောင်းနဲ့ရောက်သွားတော့အခုစောတန်းကရတရထက်တောင်းပေါ်သူကိုယ်တိုင်လိုက်နေတယ်။နာပတာဘက်အဖွဲ့တွေတတိရှိပါတိုင်းမူသားစားကြမယ်အခုစောတန်းကတင်ကားသုံးပြီးပတ်ထုဖို့ပြင်နေတယ်လက်နက်ကြီးသုံးပြီးတောင်ပြင့်မြောက်ပြင့်လောက်တော့မှရွာသားတွေသတိရှိဖို့ပေါ့604မှာဗျူဟာမူးတကောင်ထိုင်နေ606မှာဗျူဟာမူးတကောင်ထိုင်နေစောတန်းကြောက်ပြီးတည့်ရနေတော့တိုင်းထဲမှာရောတိုင်းလက်အောက်ခံတက်တေကိုရောဆုံးကိုပွဲနဲ့ရရရခြေခိုင်းထားတော့3ရက်မြောက်နေပွဲဖြစ်တာပဲ4ရက်နေကြစစ်ခွေး2ယောက်တည်း10ယောက်ဒဏ်ရာရသွားတယ်ရရရစွမ်းကြံစောတန်းမင်းလောက်ရက်တွေကုံမြင်နေရတဲ့တောက်ပေါ့ဒီနေ့9ရက်စောတန်းဝေတာလီနီးတဝိုက်မှာရှိတယ်။အောင်နှန်းချိုရွာကိုဝါဒီပေးအောင်မယ်။အောင်နှန်းချိုကဖရားလည်းမကယ်နိုင်ဘူး။တောင်ပိုင်းဘိုးဘိုးကြီးလည်းမကယ်ဘူး။ကရင်မောင်နှမနဲ့လည်းမကယ်။ထမင်းစားပြီးကြီးတဲ့စစ်ခွေးတွေကလက်နက်ချတယ်။တစ်တုံးလေးတက်လို့ပေါ့။စစ်ခွေးတွေကယ်နိုင်တော့ PDF ပဲရှိတယ်။မအားလလည်းမကယ်နိုင်ဘူး။ထိုးကြွေဖို့ပဲရှိတယ်မလား။ကဲနာပါတကကောင်းနေတစ်တုံးလေးလို့လုံမလား။နှစ်တုံးလေးလို့စမုံတုံးခံမလား။စဉ်းစားပေါ့။အချိန်မီတော့လင်းဝင်လက်နက်ချပြည်သူပဲရက်တီတော့မင်းတို့တွေရောမိသားစုအတွက်ပါအနာဂတ်အတွက်ပုံမပြည့်စုံပြီးအေးချမ်းစေပါလိမ့်မဟုတ်ရင်တော့မအလာထိုးကြွေတာခံကြပေါ့ပြည်သူနဲ့ဖြစ်တဲ့စေဘယ်တော့ခါမှမနိုင်ဘူးဆိုတော့စစ်တပ်ကတင်ပေးမထားတော့ကိုပိုင်အသိဉာဏ်တွေကပါစဉ်းစားမတွေးနိုင်တတ်ကြတော့ပြည်သူကိုရန်သူထင်မဲ့ပြီးရုံမှရက်ဆက်နေကြတဲ့ကမင်းတို့တပ်ကပြက်နေပြီလားနိုင်ငံတက်မတော်စစ်တပ်ဆိုတော့ပြည်သူလက်ခံမှရရတယ်ဆိုတော့ຫນွေဦးတော်လန်ကြီးကနိုင်ငံဆိုးရနဲ့စစ်တပ်သားမကပြည်သူချင်းပါတီးမြင်စေဖို့အတွက်လက်တွေ့တင်ပြပေးနေပြီလေဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်ဆက်လက်ပြီးအချိန်တန်ပြီးမကြခင်တို့တွေအိမ်ပြန်ကြမယ်ကဏ္ဍဆိုတဲ့ကျူလီပောင်သတင်းစင်ရဲ့ရေးသားထားမှုကိုတင်ဆက်ပေးပါမယ်ရောဂျာဆိုးရဲ့သတင်းကြော်အထူးခွေးရောင်ပွဲတော်ကြီးစီတပြား9ရက်တွင်စခန်း106ခုရောင်းထွက်တာတော်ယုံစကေးတော်မဟုတ်ဘူးဒါတော့မြောက်ပိုင်းရောင်းအားတည်တံမယ်နော်မားကတ်တင်းကလည်းရှယ်စခန်းတစ်ခုသိရင်လက်ဆောင်တွေအော့တိုက်ပေးပြသေးတော့ကြီးကြီးလားသေးသေးလားတိုးတိုးလားရှည်ရှည်လားလက်ဆောင်အမဲစုံချက်ကမတ်လောက်เสียကိုမနေ့ကဆိုစခန်းမသိမ်းရသေးခင်ခဲရန်တစ်တာငါလက်လက်ဆောင်အရင်ယူထားပါဆိုလို့မျက်နာပူပူအားနာစွာနဲ့တင်းနီလာအေးတို့ခမောင်မိုင်းကျက်စခန်းကိုဒီကနေ့သိမ်းပေးလိုက်ရရှာတဲ့လာရှိုးနယ်ကရော်ဂျာဘော်ဒါဂျိုင်ယန်ပြည်သူစစ်ကလည်းကြာကြာခံမပြစ်ဘဲအဖမ်းခံလိုက်ကြတဲ့သိမ်းမိတဲ့ပစ္စည်းတွေကကင်မရာနဲ့မဆန့်လို့ပန်နိုရာမာမိုးနယ်တောင်ရိုက်ယူရတဲ့မိတင်နီလာအေးကအဲ့ဒီလိုကြွယ်ပြနေတော့မင်းနနာအောင်ကလည်းအားကြမခံဘူးလေတုံရှားမှာအတကုံကြမ်းပြချက်ကလက်လန်နေစခန်း၃ခုတိန်းတာရန်ရန်၃တုပ်ပြုတ်တဲ့လောက်ပဲကြာတဲ့ COC ဂိမ်းတောင်စခန်းတိန်းတာအဲ့လောက်မမြန်အခုတော့ရက်ရက်နေပြီးတော့ကလက်ဒူတွေကြားလို့မှမတော်ကျဲဥကျော်ပလုံဖိုင်ပုံဝိုင်းပြောင်းကြတာကိုပြင်းညက်သွားရဓာတ်သက်ပါတန်စင်လေးဒီတရင်များကြားသွားရင်ဓာတ်လောက်မြန်ရသလားအကောင်ရဲ့ဆိုပြီးရင်ဘတ်တော်စောင့်ကန်ခံရအောင်မယ်မင်းနနာအေးနဲ့တာလီစွာခိုခိုတို့ကတော့ဒီရပိုင်းနဲ့မောစောင်းနှင်းဝေတဲ့မနှက်ခင်ဝေကြာရရရဲ့မကြစေဘူးတကယ်အဲ့ဒီဒေသွားလေးနဲ့နှင်းဝေတဲ့ဆောင်းဆိုတီးလေးနဲ့စကန်းတစ်ခုပြီးတစ်ခုထိုင်ကျိတ်နေလေရောဂျာဆိုးတပည့်တွေကတော့ကဲပါယူပါတစားစားဟစ်ကျွေးနေကြတယ်ပူစောပါတယ်ပတာပါတယ်အမိုက်မဲလေးတွေမို့ခွင်းလော့ပါတို့ပါတို့အင်ဒို30ခွန်အောက်ဒို30ခွန်ရှိရှိသမျှနတ်ပေါင်းထံအကူညီတောင်းရတော့တယ်တုံဆင့်ဘိုးဘိုးကြီးစီပြုံတို့လို့နတ်ကိုရင်အဖြစ်ဆိုးနေကြတော့မြင်လို့မှမကောင်းဘူးအတတ်မသိရင်တော်လာကိုအမေယာရူးကတောင်းလိုက်သည်သေးကနီးတောင်ချီးပါမရက်တဲ့ကောင်းလေမြောက်ပိုင်းမှာခွေးတွေအဲ့လိုဖြစ်နေတော့တခြားဒေသတွေခြေနေကောင်းလာဆိုပြန်တော့နေရာဆုံးဝိုင်းကြိတ်ခံနေရတယ်ကလေးမြောက်စီရဲစခန်းလဲဒီမနက်ပဲတင်ခံရတယ်ဂံကောမှာမနေ့ကမင်းရွာစခန်းတင်တယ်ဒီကနေ့တောင်ခင်ရန်ရဲစခန်းကိုလက်ဝါးပြကတင်ယူမတိုက်မီကပြေးနေကြလေတဲ့ချောင်းဦးတိုးကိတ်ကိုလည်းဂျကုတ်ကြခဲတက်ကြိတ်ပစ်တယ်။
စင်ပံဝဲကပ္ပစရှစ်လဲတရားခွန်မမနဲ့ညာမြားလိုက်တဲ့အောင်ပွဲတွေမြင်းကြံခရိုင်နှထိုးကြီးမျိုးဝက်လူရဲစကန်းကခွေးခွန်တကောင်မပြန်လန့်ဆံမြန်းသွားတဲ့တရင်ကလည်းမိုက်အောင်စိတ်အောင်စောတွေတနိုင်ကန်လုံးလွှမ်းပြီးတန်းနိုင်ကနီးလေပြီးတစ်ဖက်မှာပေးဆက်ရမှုကလည်းမနှဲလာပြီးနှွေဦးသူရဲကောင်ကြာဆုံးရဲပေါ်များတော့လေးမြတ်စွာဥညွတ်ကုန်ပြူရင်နိုင်ရဝင်အားထဲလို့စားတဲ့တို့ထမ်းပို့ကြရအောင်ကောလင်းပြည်သူများတရင်လဲအကောင်းဆုံးကိုမျှော်လင့်နားဆိုရင်ဝိုင်းဝန်းဆူတောင်းပေးကြပါပေးဆက်ရမှုအနည်းဆုံးနဲ့မျှော်ရည်ရပန်းနိုင်ကိုရောက်လှမ်းနိုင်ရေးတိုးလို့ကူပို့လို့လူကြည်ပြူစွာထောက်ပို့ရောဂျာဆိုးကိုအင်းစိန်ရောက်ပို့ကြပါစို့ကဲဒီကနေ့ညအတွက်စစ်ခွေးဖက်စာကိုအတူရောင်ကိုလည်းထူးမလိုက်နဲ့ဂျပုကောင်လိုလည်းယူမမိုက်နဲ့အတူရောင်ကိုထူးကြိုက်တော့ယူကျုံးမရဝမ်းနေရလိမ့်မယ်ဂျပုကောင်လိုယူမိုက်တော့လူလုံးမလလမ်းလွဲကြလိမ့်မယ်ကျူးလီပောင်သတင်းစင်အချိန်တန်ပြီးမကြခင်တို့တွေအိမ်ပြန်ကြမယ်ခန္ဓာဆိုပြီးရေးသားထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလိုဆုံးတင်နားဆင်ပေးကြတဲ့သတင်းပိတ်သက်များကိုကျေးဇူးထူးပဲတင်ရှိပါတယ်နောက်ထပ်ပြရင်ပြပါသတင်းတော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုသိနေပြရှင်လန်းချမ်းမြေကြပါစေခင်ဗျာ